2015ခုနှစ်လောက်ကပေါ့မဂဇင်းတစ်စောင်မှာစာရင်းသူမောင်စေတနာရေးတဲ့တနပ်ပြီးတဲ့အံဘွားခင်မောင်ဆိုတဲ့အကြောင်းလေးကိုသတိရမိသွားတယ်ဗျ။အဲ့ဒီအံဘွားခင်မောင်ကိုတဲ့ဒုတ်လန်ဒါတနပ်တွေနဲ့တက်လို့မရလို့နောက်ဆုံးကျုံးနဲ့တော့ဆဝဝကိုတက်ရိုက်သွင်းပြီးအရှင်လက်လက်မြေမြုံလိုက်တယ်တဲ့။ဒါကိုဖတ်ပြီးကျွန်တော်ငငယ်ကကြုံတွေ့ခဲ့မှုတဲ့အံဘွားနန်တော်အကြောင်းကိုသတိရလာတယ်ဗျ။လောကမှာဗျာအင်းအိုင်ကာတာမန်နန်လက်ဖွဲ့အဆောင်တွေနဲ့တော့၎င်းဂမ်ဘီယာနီးပညာတွေနဲ့၎င်းတဘောဝအယောက်နဲ့နောက်ပြီးဒုတ်ပြီးဓာပြီးတနပ်ပြီးတဲ့သူတွေကိုတွေ့ဘူးကြုံမှုပါတယ်လွန်ခဲ့တဲ့နှစ်40လောက်ကပေါ့ကျွန်တော်တို့ကျွန်းကြီးရွာကိုမျက်စောညင်အောင်တိုင်းဖွဲ့ကဥမမောင်တို့ရောက်လာပါတယ်လူတူအိုး40ကျက်နဲ့တိုင်းသိမ်ပေးပါတယ်သင်တန်းစင်းပွားနေမှာတိုင်းသိမ်သူဖြစ်စေမသိမ်သူဖြစ်စေဓာပြီးဒုတ်ပြီးစေထိုးပေးပါတယ်ထိုးပြီးတာနဲ့တပြိုင်နက်ပေါင်ကိုလှန်ပြီးမြေအနေအောင်တွေးထားတဲ့ကိုင်းခုတ်တာနဲ့၃လေးချက်ခုတ်ပြတယ်ဗျ။တာမန်ချိန်ဆိုရင်ပေါင်ပြတ်တော့မှအမှန်ပါပဲ။ဒါပေမဲ့ဆေးထိုးပြီးဓာမခုတ်ဝင်လို့နောက်ဖေးပောက်ကခုံချထွက်ပြေးသွားသူတွေတောင်ရှိပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ဓာပြီးတုတ်ပြီးဆေးထိုးထားပေမဲ့လည်းဓာခုတ်ခံရပြီးသေဆုံးသွားသူတွေလည်းရှိပါတယ်။တပွဲတို့ဆေးလာစောင့်ထိန်နိုင်တဲ့ကံတွေကိုများဖောက်ဖျက်လို့သေဆုံးရသလားသေချာတော့မပြောတတ်ပါဘူး။ပါတီကောင်စီခေတ်ကရေကင်းလွယ်ရာမှာလူမညွန့်ရွှေဆိုတာကြားဘူးလိုက်ပါတယ်။ဒိုပီဒါပီတနက်ပြီးလို့တတ်မိရကြောင်းပြောပါတယ်။သူ့မှာအံဘွားရှိလို့အံဘွားအစွမ်းကြောင့်တတ်မိရတာတဲ့။ဥကျိုရှိတဲ့တရဘွားကဥကျိုကိုအာကိုတယ်ဆိုလိုပဲ။သူကလည်းအံဘွားကိုအာကိုတယ်ဗျ။ရဲကလိုက်သူကပြီးနဲ့တော်တော်နဲ့ဖမ်းလို့မရပါဘူး။ဒီနေ့ညွန့်ရွှေတယောက်အင်ကိုတိတိစိတ်ပြန်လာတော့စောင့်နေတဲ့ရဲတွေကမြင်ပြီးအင်ကိုဝိုင်းပါတယ်။ရဲတွေဝိုင်းထားပြီးထွက်ပေါက်မမြင်တာကြောင့်ငါးတင်းဝင်ပုတ်ကိုမှောက်ပြီးပုတ်အောင်မှာဝင်နေလိုက်ပါတယ်။ရဲတွေဘလိုပင်ရှာရှာမတွေ့လို့လက်ရော့ရမလို့ဖြစ်သွားပါတယ်။အဲ့ဒီချိန်မှာညွှွှေရဲ့ခွေးကပုတ်အောင်မှာတခင်ရှိတာကြောင့်ပုတ်ပြီးမှအမီတနေနေနဲ့ဖြစ်နေတာကိုရဲတွေကတွေ့တော့ပုတ်ကိုလှမ်းပြီးညွှွှေကိုဖမ်းလိုက်ပါတယ်။အမျိုးမျိုးနှိမ့်ပန်းနှိမ့်ဆက်ပြီးမှလည်းဘာမှမရတာကြောင့်လက်ပြန်ကျိုးတုပ်ပြီးမြေခေါခေါမှာပဲ15တောင်လောက်မြင့်တဲ့ရေမရှိတဲ့ရေကင်းတံတားပေါ်ကနေကန်ချလိုက်ပါတယ်။အဲ့ဒီမှာပဲဒုတ်ပြီးဒါပြီးတနပ်ပြီးတယ်ဆိုတဲ့အလဲရညွှွှေတရားအတွင်းကြည့်ကြည့်ပြီးမထနိုင်တော့ကြောင့်သိရပါတယ်သူတည်သွားတော့သူ့အံဘွားကိုချိုးယူဖဲ့ယူသွားတယ်တဲ့ကျွန်တော်တွေ့ဦးတဲ့အံဘွားနန်တော်ကတော့ဖုန်းကြီးလူတွေပြအရက်တခါတောင်းရင်၄၅ပလင်ကုန်ပါလေဖုန်းကြီးဘွက်ကရှင်နန်တော်ဖြစ်ပြီးလူထွက်ပြန်မှလည်းလူနာမည်ပြောက်ပြီးနန်တော်လို့သာခေါ်ပါတယ်လူနာမည်ကိုလည်းကျွန်တော်မသိပါဘူးအရက်ပူပူအသားဖြူနဲ့အံဘွားကြောင့်လာတော့မသိဘူးဗျပါတဲ့ဖက်ကတော့ခပ်ပေါင်းပေါင်းပဲဖုန်းကြီးဘွားကလည်းထွက်တာနဲ့အလုံးမျိုးစုံလုပ်တယ်လူပေါင်းစုံနဲ့တွဲတယ်ရန်ကုန်မှာကြုံအောင်ကြပန်းလုပ်တယ်သင်းမောလိုက်တယ်ကိုင်းလုပ်တယ်ရွှေကျင်တယ်အလုံးပေါင်းစုံဆုံးလာပါတယ်ကျွန်တော်နဲ့တွေ့တော့ရွှေကျင်သားဘွားပေါ့ပါတီကောင်စီကြီးကကျွန်တော်တို့နေခဲ့တဲ့ဘကိုးတိုင်းမိုးညွန်ညွန်နဲ့ဟာရာဇမှုခဏနာဖြစ်တယ်လူမိုက်ပေါ်တယ်အမှုတွေမကြခဏဖြစ်တယ်နန်တော်ကလည်းမိုက်ပေးဆိုတဲ့လူမိုက်တွေကိုပေါင်းတယ်အတူတောက်တယ်မူးလာရင်အရက်ကိုလောင်းကြီးနဲ့တောက်တယ်ငါ့ကိုဓာတ်နဲ့ခုတ်ပါတစ်ချက်ခုတ်ရင်အရက်တစ်လုံးတိုက်နှစ်ချက်ခုတ်ရင်နှစ်လုံးတိုက်ပေးရင်ငါကံမယ်ဓာတ်နဲ့ခုတ်လို့မပြတ်ရင်ဓာတ်ချက်ရည်တမ်းမင်းတို့တိုက်ကြမယ်ဒီလိုနဲ့ဓာတ်ခုတ်ခံပြီးလောင်းပါတယ်လောင်းကျင်နိုင်ရင်အရက်၄၅လုံးကနေ၁၀လုံးလောက်တောင်းပြီးတော့နန်တော်တရားမူးလို့အရက်ဆိုင်မှာပဲအိတ်ခရရတဲ့ညပေါင်းမနေတော့ပါဘူးဆွေမျိုးတွေကဒီလိုမလုပ်ဘဲတားပါတယ်အမျိုးမျိုးဆုံးမှာပါတယ်နန်တော်မွေးလေမဆရာဟောင်းမွေးကုန်နိုင်ပြီမဲ့တနေ့ကျရင်မွေးကပ်လို့သေးတာပဲဒေါ်ဝိဒါပြီးတနက်ပြီးမှန်တဲ့လူဟာလဲတနည်းမဟုတ်တနည်းသေးရတာပဲကွာဒီလိုလောင်းကြီးစားကြီးဓာတ်ခုတ်မခံပါနဲ့လို့ဆုံးမှာပါတယ်ဒါပေမဲ့မရပါဘူးဟော့ဟော့လို့သာပြောပြီးလုံမြဲတဲ့လုံပါလေအရောက်တော့ဖို့ပတ်စံပြက်လာရင်ဒီလိုဓာတ်ခုတ်ခံလေးရှိပါတယ်တနည်းညနေဆောင်ပေါ်လေလင်းငါးစင်းတောင်လင်းနဲ့ရွက်တိုက်ပြီးဆန်တက်လာပါတယ်ရွှေကျင်မိုးညိုစင်ကျွန်းတောင်တွေကနေရွှေကျင်ပြီးပြန်လာတဲ့မြန်အောင်ရှားတို့ရကလှေတွေလို့ထင်ရပါတယ်ကျွန်တော်တို့ညီကိုတွေကလည်းမြင့်စိတ်မှာရေချိုးနေချင်းပေါ့လေသမားတို့ကအကိုတို့ရေဟိုးအောက်ဘက်ကကျွန်းဖြားမှာလူတယောက်ကိုလူလေး၅ယောက်ဝိုင်းပြီးရိုက်တက်နေတဲ့ပုံပဲဗျာ။အော်သာဟစ်တန်နေတဲ့လူတွေကလည်းရုပ်ရည်သေးပဲဗျာ။ကျွန်တော်တို့ကိုင်းလုတဲ့ကိုင်းတဲ့နဲ့ကျွန်းဖြားကနှစ်မိုင်နီးပါးဝတ်တဲ့ကြောင်းကျွန်းဖြားကိုကိစ္စရှိမှရောက်ပါတယ်။ကျွန်းဖြားကလည်းတဲတောင်တတဖြစ်တာကြောင့်ကိုင်းလုသူမရှိပါဘူး။နောက်နေ့နေနေစောစောတံပြာခုံကြီးရကကိုင်းနဲ့ဆင်းလာတဲ့ရွာသားတွေပြပြကြရနန်တော်တရားတဲ့ဝင်းရင်တို့ကိုချွန်ဆအိုဝါကိုရိုက်သွင်းခံရပြီးတည်နေတယ်တဲ့သူရဲ့အံဘွားလည်းမရှိတော့ဘူးလေတတ်သူတွေကလည်းဘဲသူဘဲဝါတွေဆိုတာမသိဘူးတဲ့နန်တော်တရားဟာအံဘွားကိုအကျိုးရှိမဲ့ဘက်မှာမတုံးပဲအရက်လောက်တန်ဖိုးမထတာကြောင့်
တံပိုးရှိအသုံးဝင်တဲ့အံပွားကိုအရက်နဲ့လဲလိုက်တဲ့အတွက်အသက်ပါဆုံးရှုံးခဲ့ရတဲ့သင်ငန်းစာလို့ထင်ပါတယ်။ဒုတ်ပြီးဒါပြီးတနက်ပြီးတဲ့လူမိုက်တွေဟာနောက်ဆုံးမှာကြည်စံတဲ့တော့၎င်းလူမိုက်အချင်းချင်းတံပြန်လက်စားချင်မှုကြောင့်၎င်းသေဆုံးရတာများပါတယ်။အံပွားနန်တော်ရဲ့နောက်ဆုံးနေ့ကတော့စသိမ့်မလာခဲ့ပါဘူး။ဒါကတော့အမှန်တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်လေးပါ။ခြံလက်တင်တာတွေကိုခြံလက်ပြီးအဖြစ်မှန်တိုင်းတင်ပြလိုက်တာဖြစ်ပါတယ်။နောက်ပိုင်းမှာနန်တော်ကိုတတ်တဲ့လူမိုက်တွေကိုလည်းမိပါတယ်နန်တော်ကိုတေအောင်မတတ်နိုင်ရင်သူတို့ကိုပြန်တတ်မှာဆိုတာကြောင့်အဆုံးစီရင်တဲ့ကြောင့်သိရပါတယ်အခုတော့အဲ့ဒီလူမိုက်တွေလည်းသိကုန်ပါပြီ